Okay TBH Labs နေကြိုဆိုပါရစေဒီနေ့ကျွန်တော် review လုပ်မဲ့ကောင်က Huawei ရဲ့ Mate 50 Pro တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင် DxO Mark မှာ mobile sector မှာပေါ့နော်အမှတ်အများဆုံးရထားတဲ့ကောင်တကယ် DxO Mark အမှတ်ကောင်းနိုင်ကင်မရာတကယ်ကောင်းလားစမ်းကြည့်လိုက်အောင်ဆိုတော့ဒီဖုန်းရဲ့ထူးခြားချက်ဖြစ်တဲ့ကင်မရာအကြောင်းကိုပဲတစ်ချက်ပြောလိုက်အောင်သူ့မှာကင်မရာက3လုံးပါတယ်4လုံးလုံးထင်ရကောင်းထင်ရနိုင်တယ်ဒါပေမဲ့မဟုတ်ဘူး3လုံးပဲပါတာ50 megapixel f1.4 ကနေပြီးတော့ f4 အထိပြောင်းလို့ရတဲ့ variable aperture lens တစ်ခုပါတယ်နောက်တစ်လုံးအနေနဲ့64 megapixel f3.5 90mm ပြောမယ်ဆိုလို့ရှိရင်3.5 optical zoom ရတဲ့ကောင်ဒီကောင်မှာ OIS ပါတယ်ပြီးတော့30 megapixel f2.2 13mm focal length ရှိတဲ့ ultra wide ဒီမှာကျွန်တော် iPhone 14 Pro နဲ့ရှင်ပြထားတယ်ပေါ့နော်ဆိုတော့သူရဲ့ aperture ကအကျဉ်းအကျုပ်လုပ်လို့ရတယ်ပေါ့နော် variable ဖြစ်တယ်ပေါ့ကျွန်တော်တို့ Samsung Galaxy S9 မှာလည်းမသိဘူးအဲ့ဒီဝင်းကျင်မှာတော့ကတစ်ခါတွေ့ခဲ့ရဘူးတဲ့အဲ့ကောင်တော့က 1.7 နဲ့ 2.2 နဲ့နှစ်ခုပဲချိန်တာဖြစ်မယ်ဒီကောင်ကကြတော့ f1.4 ကနေပြီးတော့ f4 အထိကို f1.4 ရယ် f2 ရယ် f2.8 ရယ် f4 ရယ်၄စင်ချိန်လို့ရတယ်ဆိုတော့အဲ့လိုချိန်လို့ရတဲ့အတွက်ဒီလိုပုံမျိုးတွေဖန်တီးလို့ရတယ်ဒီပုံတွေကိုကြည့်လိုက်ရင်ဘိုခေးကဆောင်းရမ်းကိုများနေတာတွေ့ရလိမ့်မယ်သူ့ရဲ့ f1.4 ကအဲ့လောက်တောင်စွမ်းလားဆိုတကယ်တမ်းကသူကဒီ physical f1.4 တွေပဲမဟုတ်ဘူး software နဲ့သူကပေါင်းပြီးတော့အလုပ်လုပ်ပေးတာဆိုတော့ဒီလိုကြီးလုံးဝ creamy ဖြစ်ထွက်နေတဲ့ဘိုခေးမျိုးကို smartphone တစ်လုံးမှာရနိုင်တယ်ဒီ Huawei ရဲ့photography ကအရင်တုန်းကဆိုလို့ရှိရင်သူက physically ကောင်းနေပေါ့နော်computation နဲ့ဘာညာမှာအရင်မကောင်းဘူးပေါ့ဒီနှစ်မှာကျတော့သူတို့အဲ့ဒီနေရာမှာတော်တော်လေးတိုးတက်လာတာတွေတွေ့ရတယ် dynamic range ထိန်းချုပ်တာတွေဆိုအရန်ကောင်းတယ် computation နဲ့ photography ဘယ်လောက်ကောင်းလဲဆိုတာဘယ်မှာသိတာလဲဆိုတော့ကျွန်တော်တို့ဓာတ်ပုံတစ်ပုံကိုရိုက်တော့မယ်ပေါ့နော်view finder မှာချိန်နေပြီချိန်နေတဲ့အချိန်မှာဓာတ်ပုံကြီးကဂွမ်းဂွမ်းကြီးเนาะပုံကြီး preview ကြီးကဂွမ်းဂွမ်းကြီးရိုက်လိုက်တယ်ခဏနေလို့ရှိရင်ကောင်းထွက်သွားတယ်အဲ့ဒါကိုကြည့်ချင်းအဖြစ်ဒီကောင်းရဲ့ computation နဲ့ photography ဘယ်လောက်ကောင်းလဲဆိုတာသိတာသေးတယ်ပြီးတော့သူရဲ့ zoom lens ကလည်း 3.5x ပဲတာပါတာတကယ်တမ်းက 3.5x မကဘူးလို့ထင်ရတယ်ဒီပုံတွေကိုကြည့်ကြည့်ဗျာเนาะဒါ 1x အခုက 3.5x ဒီကောင်က 10x ဒါ 100x ဒါရရနေများပါပြီထားပါတော့ 10x ပုံကိုကြည့်ကြည့်အောင်ပုံမှန် 10x zoom တစ်ခုထက်ဒီကောင်အများကြီးပိုကောင်းတယ်လို့ခံစားရတယ်တကယ်တမ်းကနော် 3.5x zoom အဲ့ဒါကိုမှ digitally ပြန်ပြီးတော့ crop လုပ်ထားတာအဲ့ဒါကိုမှ enhance ပြန်လုပ်ထားတာပါနော်ဒီနေရာမှာလည်းသူ့ရဲ့ computational photography ဘယ်လောက်ကောင်းလဲဆိုတာသိတာသေးတယ် low light ကြီးကလည်းတကယ်ကောင်းတာအခုဒီအမှောင်မှာပေါ့နော်ရိုက်လိုက်တာဒီမှာပြရတာတော့နည်းနည်းခက်ပုံပဲကြည့်လိုက်ဗျာဒါက Huawei Mate 50 Pro နဲ့ရိုက်ထားတဲ့ကောင်လုံးဝအလင်းကန်းကြီးလိုပဲ detail တွေဆိုလဲ share ပဲအထူးသဖြင့်ဒီ lens ရဲ့ focus ring လေးတွေကိုကြည့်ကြည့်ပေါ့နော်ဖုံစလေးတွေအစမြင်ရတယ်ဗျာဒီဒီရန်ကောင်းတယ်ဒါ iPhone 14 Pro နဲ့ရိုက်ထားတဲ့ကောင်ဒါလည်းဆိုးလာတယ်တော့မဟုတ်ပါဘူးဒါပေမဲ့ Mate 50 Pro နဲ့ရှင်လိုက်လို့ရှိရင်တော့တခြားစီဖြစ်သွားပြီโอเคဒီဖုန်းကကင်မရာကောင်းတာတော့ဟုတ်ပါပြီပေါ့နော်ကျန်တဲ့အပိုင်းတွေရောဘယ်လိုနေလဲဘာလို့လဲဆိုတော့ဈေးသက်သာတဲ့ဖုန်းမှမဟုတ်တာဒီဖုန်းက Huawei မှာဆိုလို့ရှိရင်ပြောမယ်ဆိုဈေးအကြီးဆုံးဖုန်းပဲ physical appearance ကိုစပြောမယ်ပေါ့နော်ကြည့်လိုက်တာနေတော့ Huawei မှန်းတော့တန်းသိတာစေတယ်အနောက်ဘက်မှာကျွန်တော်ရထားတဲ့ unit ကတော့ glass ပေါ့နော်အဲ့ဒါမှ vegan leather နဲ့လိမ်မွေအောင်ပုံစံလေးဟာလေးရှိတယ်အဲ့ကောင်လေးကတော့အများကြီးပုံမိုက်တယ်ဒီကောင်ကတော့လက်ရည်အရန်ထင်တယ်အရန် reflective ဖြစ်တယ်ဖုန်းကတော်တော်လေးပါတယ်အဲ့ဒါကိုမှဘေးကတော့ table edge တွေလောက်ထားတဲ့အတွက်ကန်ရတာတော်တော်ကြီးကိုပါလျက်တွယ်ပြည့်ဟုတ်ပါဘူးပါတယ်ဗျာ weight ကတော့ဒီကောင်က205 gram ရှိတယ်ဆိုတော့ပေါ်ရတဲ့ထဲမှာတော့ပါပါတယ်ဒီ size နဲ့ရှင်ပေါ့အဲ့ helicopter ရိုက်ကြည့်ရအောင်ဟေးတောင်းစား Okay လွတ်သွားပြီတပုံတော့ရလိုက်တယ်ထင်တယ်တပုံမဲရတယ် Okay အဲ့ဒီ helicopter ကိုကျွန်တော်လှမ်းရိုက်နေနေဘာသတိထားမိလဲဆိုတော့သူ့ရဲ့ point and shoot
performance ကနည်းနည်းလေးကြာတယ်ဓာတ်ပုံရိုက်လိုက်ပြီဆိုလို့ရှိရင်ပုံကချက်ချင်းထွက်လာတာမဟုတ်ဘူးခဏလေးစောင့်ရတယ်ဆိုတော့ခုနလိုမျိုး snapshot တွေပါရိုက်တာတိတ်မကောင်းသူရဲ့ display ကကြတော့ 6.74 inches 1080p plus 120Hz OLED တခုတော့ရှိတယ်နေရောင်ထဲမှာအခုလိုမျိုးနေရောင်ထဲမှာဆိုရင် brightness ကကျွန်တော်အနေနဲ့ဆိုရင်များတဲ့လောက်မများဘူးလို့ထင်တယ် flagship level display မဟုတ်ဘူးလို့ခံစားရတယ် iPhone 14 Pro နဲ့ရှင်ကြည့်လိုက်ရင်ဒီနေရာမှာပိုးစိုးပစက်သိတာပါပြီသူ့ပေါ်ကကတ်ထားတဲ့အဲ့ဒီစုပ်ပြက်နေတဲ့ jelly screen ကကြီးကြောင်လည်းဖြစ်နိုင်တယ်ဒါပေမဲ့လည်းကျွန်တော်ဒီမို unit ပေးထားတာကျွန်တော်အဲ့ဒါကြီးခေါ်လိုက်ရင်မကောင်းဘူးလေနော် SoC မှာကကြတော့ဒီကောင်က Snapdragon 8 Plus Gen 1ဒါပေမဲ့ 4G ပဲရတယ်ဒါ US နဲ့ China နဲ့ကြားတွေက trade war တွေ sanction တွေအဲ့ဒါတွေကြောင့်မို့လို့ဒီကောင်က 4G ပဲသုံးခွင့်ရတာပေါ့နော်ဒါပေမဲ့ပြော Snapdragon 8 Plus Gen 1 performance အတိုင်းတော့ရပါတယ်ဒါပေမဲ့ game တွေပါလေအကြာကြီးဆော့လိုက်မယ်ဆိုလို့ရှိရင်ဒီကောင်ကhit တက်တာနည်းနည်းမြန်တယ်လို့ခံစားရတယ်ပို့ပြီးတော့တခြားဖုန်းတွေနဲ့ရှင်လိုက်မယ်ဆိုလို့ရှိရင်ဘယ်လိုခေါ်မလဲ endurance မကောင်းဘူးပေါ့နော် high performance ကိုဦးစားပေးထားတဲ့ဖုန်းမဟုတ်ဘူးဒါပေမဲ့ day to day တွေဘာတွေမှာဘာညာလျင်မြန်တွက်လက်နေမှာပဲဒါကတော့ပြောစရာမလိုဘူးပြောစရာလိုတဲ့တစ်ချက်ကဒီကောင်က Google Play Service မရဘူးဟွာပဲဖြစ်တဲ့အတွက်ဆိုတော့အရင်တုန်းက G Space ဆိုတဲ့ကောင်ရှိတယ်အခုလည်းရှိပါသေးတယ်ဒါပေမဲ့အခုကျွန်တော် G Space ကိုသွင်းပြီးတော့သုံးကြည့်လိုက်တော့ကြော်ညာတွေအများကြီးဖြစ်နေပြီအရင်ကလိုမျိုး तू က free မပေးချင်တော့ဘူး Google Play Store တွေဘာတွေသုံးဖို့အတွက်ဆိုလို့ရှိရင်ပတ်စံမှပေးခိုင်းတယ်အဲ့တော့ကတိတ်မလှဘူးပေါ့နော်အဲ့ဒီတစ်ချက်ကပဲဒီဖုန်းကိုဒီ mass market ကလူတွေပေါ့တာမန်လူတွေပေါ့သူတို့တွေကဝယ်ဖို့ကိုလက်တွန့်စေလိမ့်မယ်ဒါပေမဲ့ကင်မရာကိုအသားပေးတဲ့သူ mobile photography ကိုသဘောကျတဲ့သူဆိုလို့ရှိရင်ကတော့ Huawei ရဲ့ Mate 50 Pro ကခင်ဗျားကိုဘယ်လိုမှနောင်နာရစီမှာမဟုတ်ဘူးဆိုတော့ DxO Mark ကတကယ်ပဲအမှတ်များလေကောင်းလေပဲလားဆိုတော့အများတန်းတော့မဟုတ်ဘူးဒါပေမဲ့ Huawei ရဲ့ Mate 50 Pro မှာတော့တကယ်ဟုတ်တယ်လို့ပြောရမယ်တကယ်ကောင်းတာပေါ့ဆိုတော့ဒီဖုန်းကိုဝယ်သင့်လားမဝယ်သင့်လားဆိုတာကကြတော့ဒီဗီဒီယိုကိုကြည့်နေတဲ့သူရဲ့အပိုင်းဖြစ်သွားပြီပုံမှန်လူတယောက်အတွက်ကတော့ကျွန်တော်ပုံမှန်လည်းပြောရင် recommend ပေးခြင်းဈေးလေးအရန်ကြီးတယ်သူ့မှာတခြား flagship ဖုန်းတွေမှာမရှိတဲ့ကန့်သက်ချက်တွေရှိနေတယ်ပေါ့နော်ဒါပေမဲ့ mobile photography မှာ mobile photography ဆိုတဲ့သူအတွက်ကကြတော့ဒါအကောင်းဆုံးပဲဆိုတော့ခင်ဗျားတို့ရောတခြား flagship တွေနဲ့ဒီ Huawei ရဲ့ Mate 50 Pro နဲ့ရွေးချယ်စရာရှိရဆိုရင်ဘာကိုရွေးမလဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တော့